야, 체무도 창원의 장가 무적 인신 피두 방요 조개야의 피제고 그의 묘내 예스캔가 구진디 예유 사회 베이징 시베 아무 칭쇠리로 가야간 신뢰야 뼈와래 내나제로 디네이티 디제마 라이 빼래 마 빼우 니나이무 럽변너래 드로리야 용마 외시대 루리 소비로 드로 뼈진나오 베 뼈와이 그의 묘내 세대제꽤 많이 타이네 어때 리제드니 이주에 고딴루야 2023年1月5日夜，伢说的那一文件嘛，也对母语，大家怪龙哦，伸手就摸咪，过完阿拉西的买一票股，牛奶包围将杀开的路，突然那里过来摸呢，过叫昂哦，将那堆的路，那面里多表姐也对阿爸嘞，生意没过成成为啊，大西皮先拿过，过单了也没进那边，阿爸妈，到当年前来问咪将阿拉叫。 คุณลูกพี่ป้าเกเรลูกตมีพี่ตัวเปล่าเปล่าเลยตอนนี้จะมาเฉลยวันอะไรจะมาเฉลยทุกการมีวันอะไรใช่ไหมจะมาไม่จะมาเบื่อหรือจะมาเฉลยวันอะไรที่ยามลูกจะมาเฉลยวันงามไม่จะมาอีกมุกเอาเนี่ยงามไม่ทุกส่งเพียงเนี่ยมันรวยอุ้งส่งไปจะมาตู้เปล่าทุกนี่ทุกนี่คุณแม่เปลี่ยนทัวร์สุดแล้วตัวมันทัวร์จะเปลี่ยนเชิดตัวไปวันอะไรตัวไปวันอะไรจะมาตัวตามีเนี่ยก็บ่าวอะไรมาทายน่ะทายก็จะมาตัวตามีเนี่ยไม่อยากโกงทายเปล่าหาดู
မတော်မေနဲ့ဝင်ရမ်းတယ်ဆိုပြီးမရပြေးလာပြေးလာတော့မတောင်းကျုံအိမ်နဲ့ဝင်ရမ်းတာမတော်မေနဲ့မတောင်းကျုံအိမ်နဲ့ကပ်ရဲ့မိခင်လဲကြသွားတော့ကြောင့်တမီးဖြစ်သူမတ်ဝင်းမောင်ဦးဟာကိုတန်းလွင်ရဲ့လက်ထဲပါလာတဲ့တုံနဲ့ကိုတန်းလွင်ကိုဦးကောင်းနဲ့ကျော်ဝင်းကိုရိုက်နှက်ခဲ့သေးတယ်လို့လည်းပြောပါရဲ။တမီးလေးပါ။လဲသွားတော့အဲ့တမီးလေးကိုဆွဲလိုက်လောက်တာလေ။အဲ့လဲပါပြန်မထနိုင်တော့ဘူး။မထနိုင်တော့ဘူးလေ။မထနိုင်တော့။အဲ့ကိုလှဲလိုက်တယ်ဆိုတော့မထနိုင်တော့ဘူး။အမေကိုတုံလိုက်ပြီကျမကိုဆွဲလိုက်လာလို့ကျမအဲ့မှာသူ့ပါလာတဲ့ဒုံနဲ့သူ့ရှီအဲ့ဒုတ်ကိုလှုပ်ပြီးကျမသူ့ကိုပြန်ရိုက်လိုက်တာသူ့ကိုကြောကုန်းကိုခေါင်းကိုတစ်ချက်ရိုက်တော့ဟိုနေကြောကုန်းကိုတစ်ချက်ရိုက်ရတယ်ရိုက်တဲ့ချိန်မှာအဲ့မှာသူကလဲကြသွားတယ်လဲကြသွားတဲ့ချိန်မှာကျမတို့ကအဲ့မှာအမေကိုဟိုနေစေးရုံတင်ရတာပေါ့နော်စေးရုံတင်ရတဲ့ချိန်မှာအမေကအယိုးကျိုးသွားတယ်အယိုးကျိုးသွားတော့ဒီခရမ်းစေးရုံမှာမနိုင်ပါဘူးဆိုပြီးတော့ရန်ကုန်စေးရုံကိုတင်လိုက်ကြတယ်ပေါင်ယိုးကျိုးသွားတာပေါ့နော်ကျမဓာမီကလှမ်းထိုးလိုက်တော့အဲ့ကောင်ကလဲနေညဘက်ကိုခေါင်းလှည့်ပြီးတောင်ဘက်ကိုအိုလေဖင်းပေးပုံပုံလဲနေလဲနေတော့လုပ်ကမားတွေဝင်လာတန်ကြတော့ဟဲ့တယောက်မှနားမကန်တဲ့ဒီကောင်မိမရိုက်တဲ့ရက်ချက်မသေးနိုင်ဘူးလို့တယောက်မှမကန်တယ်လို့ပြောထားတော့ तू မထခေါင်းထောင်နေမိုင်းပြောတော့ तू သိတယ်ခေါင်းထောင်နေအမိမရိုက်တဲ့အမဘလို့ပြောတော့အမပေါင်ကျိုးပါဆိုတော့အမဒါပဲတူအိမ်တော့ပြင်းမဝင်သောဆိုတော့ तू အပောက်ဝါမှာလဲနေတဲ့အတွက် तू အိမ်ဒီမလောင်းကျွန်းတို့အိမ်အပောက်ဝါမှာ तू ကလဲနေအဲ့ဒါလည်းအမပြင်းမဝင်သော तू ရန်လောက်ထိုင်တယ်လေ तू ကမသိမှမသိတာ तू သိချင်အောင်ဆောင်နေတဲ့ဥစ္စာကိုဒီမှုကိုရက်စကန်မှာတိုင်တန်းဖွင့်ဆိုခဲ့ပြီးမဲ့ခရဲမျိုးနဲ့ရက်စကန်သူရဲ့အိုကိုလှောင်းွေကစရင်မှုကိုထိုးထိုးဝင်းအပါဝင်တရက်ခွက်နေကိုကန်ကောင်းကိုလွှင်မိုးကိုသာစိန်မတ်တန်လာနဲ့မတ်တီတို့ကိုကိုတန်းလွင်စီယာငွေလေးတောင်းလှုပ်ပြီးဝိုင်းရိုက်မှုနဲ့အမှုတွေဆွဲထည့်ထားတဲ့အကြောင်းမတ်ဝင်းမဦးကအခုလိုရှင်းပြပါဗျာ။အခုနေမအရသမားတန်းလွင်ကိုပေါ့နော်ကျမရိုက်ပါတယ်လို့ကျမကပြောတာ။ဘလို့မှကျမပြောတာကိုလက်သက်မခံဘူးကျမကိုပယ်ထားပြီးတော့ကျမမောင်လေးရိုက်ပါတယ်ဆိုပြီးတော့သူကဆွဲထည့်တယ်။ဆွဲထည့်ပြီးတော့ဘေးကမဆိုင်တဲ့လူ6ယောက်ကိုလည်းဆွဲထည့်ထားပါတယ်။ဆွဲထည့်တာပြီးအဲ့ခုသူတို့ဘက်ကလည်းမတော်မတရားတက်တည်တည်ထည့်ပြီးတော့ကျမမောင်လေးရိုက်ပါတယ်လို့သူကပြန်ပြီးဆွဆွဲတယ်။သူ့ကိုရိုက်တာဒီပေါင်ကျိုးရတဲ့ဒေါ်ကြီးရဲ့သမီးမဝဲမအူကရိုက်လိုက်တယ်။မဝဲမအူကရိုက်လိုက်တဲ့ဟာကိုမဝဲမအူရိုက်တာကိုဝန်ခံတဲ့ဟာကိုသူကလက်သက်မခံဘူး။ကျွန်တော်အပါဝင်အင်း6ယောက်ပေါ့။6ယောက်ကိုသူကသူ့ကိုရိုက်လိုက်တဲ့လူတွေပါဆိုပြီးဆွဲထည့်ထားတယ်။ရဲစခန်းအနေနဲ့ကလည်းကျွန်တော်တို့6ယောက်အောက်ကမရိုက်ပါဘူး။ဒီမဝဲမအူရိုက်တာပါလို့ကျွန်တော်ကလည်းဖြောင်းချက်ပေးတယ်။မင်းတို့6ယောက်တည်းကတယောက်ကရိုက်ပါတယ်လို့ပြောပေးပါလို့သူတို့ကပြောတယ်သူတို့ကပြောတဲ့ဥစ္စာကိုကျွန်တော်ကလည်းမရိုက်ဖက်နဲ့အဲ့တော့ဝမ်မခံဘူးလေဝမ်မခံတဲ့အခါကျတော့သူတို့တွေကအဲ့ဒါကိုလှည့်ပြီးတော့ပြဿနာရှာနေတာပေါ့ရဲစခန်းအနေနဲ့လည်းပြဿနာရှာတယ်ကျမတို့ကအဲ့ဖြစ်တဲ့ခင်ပြသူတို့ကကြောက်လို့ထွက်ပြေးနေတာသူကလိုက်ရိုက်ဖွားကိုရိုက်လိုက်တာဆိုတော့သူ့ဘန်သူရိုက်တယ်သူရိုက်ပြီးသူတို့6ယောက်ကသူ့ရှိတဲ့ပတ်စံ၄တောင်းလှုပ်ပြီးဝါရိုက်ပါတယ်လို့သူကပြောတာရဲစခန်းမှာလည်းသူကလို့ထွက်ထားတယ်သူတို့6ယောက်ကသူ့ဘန်သူဘန်လာတာကိုဝိုင်းရိုက်ပြီးတော့သူ့ရှေ့ပတ်စံ6000ပတ်စံ4000လုထားတယ်ပါ။သူ့အပြစ်မပါဘူး။သူ့ရိုက်လို့လိုက်ထွက်ပြေးနေတယ်။ကျွန်တော်ရညွန့်ရတာမကြည့်ဘဲဒုံနဲ့သက်မဲ့ဝင်ရိုက်တယ်။ဝင်ရပြီးတော့အဖောက်ကိုရိုက်တဲ့ကိစ္စမှာကျွန်တော်ကပဲကျွန်တော်6ခုဆွဲထည့်ထားတယ်။ဒေါ်တောင်းညွတ်ချန်ထဲမှာဖြစ်ပွားခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးစိန်မှုကိုထွန်းထွန်းဝင်းကဂျက်စကန်ကိုချက်ချင်းဆက်တွေ့အတိပေးခဲ့ပေမဲ့ဂျက်စကန်ကလာရောက်ဖမ်းဆီးစေမရှိခဲ့ဘူးလို့ဆိုပါတယ်။တယ်လိုရီဖက်ကရက်စကန်ကိုအကြင်ကြင်တွားရောက်တိုင်တန်းမှုကြောင့်သာကိုတန်းလွင်ကိုဖမ်းဆီးချုံနောင်တာဖြစ်တယ်လို့စိန်ရင်မှုကပြောပြပါဗျာ။တွားဖြစ်တာနော်။ဒီမှာလေးဒီအကြီးကျိုးအေးလေ။အမေလက်ခဲ။
ဒီနေ့တော့မပေါ့ပါဘူးခုချိန်ဒီတော့ဒီမိုးနဲ့ပတ်သက်လို့ကိုတန်းလွေလို့ဘက်ကတော့တောင်းကြကိုစေဝါကုသစိတ်ပါတခုမှမပေးသလိုအမှုဘွဲ့တိုင်တန်းထားမှုပေါ်မှာလဲလက်လျူရှုထားကြောင်းဆိုင်မှုကိုထုံတို့ဝင်ရဲ့ပြောပြချက်အရတရားကြောင်းမှာခင်ဗျာသူတို့ပြောရတဲ့ပုံစံနဲ့ထောင်ထဲမှာထောင်ကြွားလို့ရှိရင်လည်းမင်းတို့တို့ရောကြီးတကြမ်းမှာမပေးနိုင်ဘူးထောင်ကြွားသွားခဲ့လို့ရှိရင်လည်းထောင